အဲဒီနေ့ကမနက်ဖက်ဆိုတော့အချိန်ရသိမရှိဘူးအချိုးဆုံးကလောကလူတွေကြောက်ကြတာဝေဒနာကိုကြောက်ဝေဒနာကြောက်စရာမလိုမောဟကြောက်ဖို့လိုတာဝေဒနာဒီအောင်မဲ့အောက်ဖို့တယ်မယ်ဆူလာသောတာပန်လောက်ပဲဒီဝေဒနာကချုပ်တယ်မောဟကမချုပ်ဘူးအချက်မတည်စီလိုက်တာမောဟအကြောက်ဖို့ကောင်းတာအခုဒီမနေ့ပဲဆိုတာဝေဒနာနဲ့မောဟဆိုမောဟကိုဝင်ကြလဲမောဟဆိုတာငငိုင်းပြီးတော့နေတာလို့ငြိမ်းပြီးတော့စိတ်ကလေးချပြီးငြိမ်းနေတာအဲ့သိကောင်းတာပေါ့ဒါမောဟမှမသိဘူးသူငြိမ်းနေတာကိုဘာဟာအသိနဲ့ကပ်ငြိမ်းတယ်လဲဆိုတော့မရှိဘူးရုပ်နဲ့အသိကပ်ပြီးတော့ငြိမ်းတာလားမဟုတ်ဘူးဒါပြင်နာမ်နဲ့အသိကပ်ငြိမ်းတာလားမဟုတ်ဘူးအသလွတ်ငြိမ်းနေတာအဲ့ဒီလိုငြိမ်းတာတွေကလည်းယောဂီတွေတရားဆိုပြီးတော့နေခဲ့တာလည်းများခဲ့ပြီ။ဒါရှိလည်းရှိတယ်။တချို့ဘုရားစင်ရှိသွားပြီးတော့ဘာမှမလုပ်တော့ဘူး။အမှပရိဟွန်လည်းပြုပြီးရင်ငြိမ်းနေ။အဲ့ဒါတရားထင်ကြတယ်။မဟုတ်ဘူး။ဒါကဟိုမောဟကိုသူအိခါစားအိယာနိုးတော့လူတွေကအေးရောကတော့ငြိမ်းနေတယ်လို့အဲ့လိုသွားတော့ငြိမ်းနေတတ်တယ်။အဲ့ဒါတည်းဟာမဟုတ်ဘူး။ရုပ်လက္ခဏာနာမ်လက္ခဏာကိုလက္ခဏာတစ်ခုခုသိပြီးတော့ငြိမ်းတာကိုတံပိုးရှိတယ်။အဲတချို့ကျလည်းဝင်လူဆွဲလေးလေးတတိကပြီးတော့နေတယ်။တတိမပါပါဘူးကတ်တယ်လို့ကိုထင်တာအသိကနေတာ။အဲ့ဒီအသိလေးကချုပ်သွားတဲ့အခါကျတော့လေမောဟတွေဝင်တာပဲ။ဒါအများကြီးဖြစ်တယ်ဟောဒီမနဲ့ဖြစ်လိမ့်မယ်။ဘာလဲမနဲ့တိုင်းဒါမောဟနဲ့တိုက်ကြတာအဲ့ဒီပဲ။ဒါကမနဲ့ဖက်ဆိုရင်အထူးဘီယူဆိုင်ပြီးတော့ဖုံဖုံတက်တက်ပြီးတယ်။ဒီမောဟကကြောက်စရာအကောင်းဆုံး။မိမိတို့ကတော့အဲ့ဒီမောဟကမိတ်ဆွေဖြစ်နေဝေဒနာကိုကြောက်ကြတဲ့လူတွေကဝေဒနာကြောက်เสียရမလို့မောဟကြောက်เสียရကောင်းတာအဲ့ဒီမောဟကိုဘယ်သူမှမပယ်နိုင်ဘူးပယ်နိုင်တာအဲ့ဝေဒနာမှပယ်တယ်ဟာဘလောက်ကြီးငိုင်းငိုင်းဝေဒနာလာတက်ကြည့်အဲ့မောဟပြေရောကာလဝေဒနာနဲ့ယုံနေတာမောဟကိုပယ်သနိုင်တာဝေဒနာမှတပါဘယ်သူမှမပယ်သနိုင်မိမိလှုပ်ကြည့်သတိထားပွာသွားတာပဲဘုံဘုံလည်းတော်တော်ကြံခဲ့တာပဲနောက်ပြဆုံးဘလောက်ကြံတယ်လဲဆိုဘုံဘုံတို့နိုင်ငံသားသမိုးမှလှုပ်တယ်ပုံနေမတင်ခင်သမိုးကြီးကရေပေါ်မှာဆိုရင်နှစ်ထပ်တိုက်သုံးထပ်တိုက်လောက်မြင်းနေရေးနေအဲ့ဒီဘုံမှာသွားပြီးတော့ကိုဘုံထိုင်ပြီးတော့ကိုကျင်တယ်အောက်ကျလဲသေရောဟာဆိုတော့ဒီလောက်မောဟထူလို့ဒါပေမဲ့လက်တစ်ဖက်ကတော့ကြောက်ကျိုးတော့ကင်နာတယ်ကြောက်ကျိုးနဲ့တော့ကင်နာတာပေါ့လေအမြင်ကြီးနှစ်ထပ်တိုက်သုံးထပ်တိုက်လောက်ရှိတဲ့ဘုံမတင်ခင်နိုင်ငံသားသမောတွေဟာအဲ့ဒီဘုံမှာတက်ပြီးတော့ဘုံထိုင်ကြည့်တယ်မောဟထူလုံးအောင်ကြည့်လို့ဘာလဲလှုပ်ကြည့်နေတာကိုကိုလှုပ်လို့မြင်အဲ့ဒီနောက်ဝေဒနာကြာမှာပဲသူပြီးတော့တာပဲဝေဒနာနဲ့ကြာသူမခံနိုင်ဘူးဒါကြောင့်မို့ဒီမနေ့ဆိုဝေဒနာမတက်ဘူးတညာလုံးနဲ့အိတ်ထားတော့သူကအရှင်ရရတယ်မျက်စိမှိတ်ပြီးတောင်းလောက်ကြငြိမ်ရတော့မယ်မငြိမ်ပါနဲ့အဲ့ဒါဆိုရင်တွန်းတွန်းတက်တက်ကလေးနှာခေါင်းကတွန်းတဲ့ကနဲ့ရှူပါဘာလို့လဲဆိုတဏှာကြီးဝဲလေးကိုဖုံးဖုံးကနှစ်နာရီလိုပြည့်အောင်ပြနေရတဲ့အခန်းနေပါတယ်တဏှာကြီးဝဲလောက်နဲ့ဖုံးဖုံးဟောဒီတဏှာကြီးချင်းနှစ်နာရီလောက်ကိုဖုံးဖုံးပုတ်ပြီးနိုင်တဲ့ပုတ်ပြီးတတ်တယ်ဘရုနဲ့ပုံမလဲဝေဒနာနဲ့ပုံမှာပဲအဲ့ဒါဆိုအကြာကြီးပဲခံရတာပဲအဲ့ဒါကြောင့်မလို့တဏှာကြီးမှာစိတ်ကြီးလည်းမလုပ်ပါနဲ့ကိုလာခဲ့ကြတာအဝေးကြီးတွေအကုန်လုံးဒီနိုင်ငံမှာဆိုလဲဟိုပသိန်တို့ဟိုလေးတို့မန္တလေးတို့ဝေးကြီးတွေပါကြတယ်မန္တလေးနဲ့ဝေးတဲ့နေရာပါတယ်ရှမ်းပြည်ပါတယ်ဒီမှာအများကြီးပဲအဲနိုင်ငံလည်းတရားဓမ္မတွေအများကြီးပါလာအဲ့ဒီတော့တရားလိုချင်လို့လာလားတရားရအောင်လို့ကိုရသိကြတဲ့အသည့်တွေပယ်ထုတ်လိုက်ဘာမှမထားနဲ့ငါဘယ်လိုသိကြတာဘယ်လိုရောက်ကြတာပယ်ပလိုက်ဘာဖြစ်လို့ပယ်ရတယ်လဲလို့ဘုံဘုံဒီတရားတွေကအမြဲတမ်းဟိုနှလုံးသွင်းရတာမဟုတ်ဘူးလားဆိုသွင်းရတယ်သွင်းသည်မဟုတ်တာဘုံဘုံတို့သောတပတိမေကြသောတပတိဖို့ဆိုတာအမတန်ကောင်းတယ်သူကအမတန်ခံစားလို့ကောင်းတယ်ကောင်းတယ်ဆိုတာလူတွေမခံစားတတ်ပါဘူးဒါမျိုးရတဲ့လူမှသိတာအဲ့ဒါကြီးမင့်တဂရာကန်တက်မယ်ဆိုလို့ရှိရင်ဒီဖိုလ်ကြီးကိုဖယ်ပေးရတယ်ဒီဖိုလ်မဖယ်သမျှတဂရာကန်တက်လို့မရဘူးသူ့ကိုပယ်ပြတာသူကလည်းဝင်ကတ်တာပဲသူနဲ့အမျက်နေနေကြဆိုတော့သူကဝင်ကတ်တာပဲအခုယောဂီတွေဘုံဝင်မှာနေတဲ့ပုံစံတွေလိုပေါ့မျက်စိမှိတ်လိုက်ပြီဆိုရင်ဘုံဝင်ရင်သိကပ်ပလိုက်တာသာသွားပြီအဲ့ဒါဝင်လှထလေတတိထားဆိုတော့သူကကနဦးဘုံဝင်မှာရောက်ပြီးသားဆိုတော့ဟိုတက်တာပြောလို့တာလုံနေရတယ်သူကဘုံဝင်စိတ်ကနေမှလွတ်တော့ဘာဘုံဝင်မှာကတ်တာနောက်ရှူပေးနေနောက်ဘုံဝင်ပဲပြန်ကြလာတာအဲ့လိုရှိတယ်မက်တွေကြတော့ဖိုလ်သူကပြန်ဝင်စားတာအဲ့ဒီဝင်စားလေမရလေပဲ
အောက်မှာကိုဖြုတ်ပြီးတော့အထက်မှာကိုတက်ခြင်းအောက်မှာကိုကန်တက်ရတယ်အဲ့ဒီမတက်စင်အောင်ဒီလိုတက်ရတာဒါလေးတွေကြတော့ပေပြရတယ်ဒါကြောင့်ဘုံမနက်ကမနေ့ရတရားတွေဖယ်ပလိုက်ပါမနေ့ရရုံနဲ့မနေ့ရနာမနေ့ရကုံသွားပြီအကုသိုလ်တွေနဲ့စိတ်လက်ကုံသွားကုသိုလ်စိတ်နဲ့တော့ကုသိုလ်ရုံနဲ့ကုသိုလ်နာနဲ့ကုံသွားပြီဒါဘာလဲဆိုတော့ဖြစ်ပြက်ကိုမမြင်ညာသေးလို့ပါခန္ဓာကြီးရဲ့ဖြ
miru akan tak sih macam aku bo. Tapi zaman dah jadi ni, dah sih jadi mah. Bawah ni pelan ni ramai tu gaya ni, beni ramal eh lubi mah. Emak dan cila baru tu dari seni ni, kemun dari, macam apa? Pahle sura, kumisih amit doge, dar doge, lekar aku. Bawah tu kumah, dana raya alu biji ramah, alu tu jaro ramah. Adilu, tak pahle zaman dah jadi ni, dah sih jadi mah. Kau buat ada kau di lain, cakap saja emang dalam kau ni awal eh, rau mian lu, hari esen jauh jauh saja, jadi lani yang eno yang mah eh, wimau di keji pi deh dua jago yang, nana oleh nada dah dah naik dapat biang le laru mah, aku gaya dah jiji tu kau ni jara eh, hari luri eh, abe ribai bilal jaja mah ayu eh, gaya dah doa doa, tu kau ni ane tu dawa kane. Tu wanita ni tu cuci jara aja, kau wanita mana tu wanita lalu melayu kau wanita jauh deh, kau wanita mama ye, kau wanita lalu belu sesuatu melayu tu wanita jauh deh, senarai bodoh ye wanita ha, semakulan sih mah doa aku, semakulan ye wanita senarai bodoh sih mah doa aku, haya wanita senarai bodoh sih mah doa aku, eh, tu wanita ni tu dah wakar ni tu, aku dia cuci jara, mimiru zai dia le. Diluma cina ni pergi cina ni dua, cuci sahaja cina apa, lo bayar dah bayar dua dua, bayar ane bayar dua dua, macam mana yang kau macam yang pelak, cai tahu, ayu lo itu la ni, ayu sudah kau teh raba hua le kau teh dia le kau teh, tu dah dikongkan, nama, kau bawa dia ada jama macam mana kau na pelak macam na pelak, kau na ayu, bayar apa bayar dah dulu dia biar ni dah bayar, tiri dia biar jarak, mimi rule bayar, ha. Pabe ni angaru hore siaran ni matu uru, adua belu hore, mahui mana, ada dia le. Pemung ni mahui bangai bulu, pemung biar biar. Pemung ni teror mahui bana apa? Siaran kutingan mesu ciri di siaran. Tu ya ni bung time bung biar bung so, tu hore ane, tu ni bung ni barik kuat le, pemung ni tak jira. Indriya tamara di lahi hobi do, tuhna ni le siaran, berapa mau google. Tu hore ni indriya tamara di lah, kai indri di lomong me biar le. Tu jadi dunia, kau ini. Atau korang mah indri mah malu, mah belu lalu apio ni ralu pemandu di le. Atau lagu pemandu sijil le. Pablo sijil ale sura pemandu si le. Lupa orang mah pemandu teror dengan le. Teror tu dah buat anak bapa. Dengan anak bapa nyabe soalnya teror itu lo ku luyu buat ni je. Sesenya sekolah ni sama. Teror dengan dua te teror tu. Dengan siaga bapa le sura. Lelaki itu cawang kau, lelaki yang ni turut, pemung tu yoma aga, oh lelaki kau mabau, lelaki juga lelaki kau layar, eh juga sembilan layar, apa, dari nama lembu, eh dia turut buat ye jire, eh dia turut doa ya, kalau tercini tercengam boleh curi curi, kalau apun turut doa lah, tercini tercengam boleh curi curi doa yang kalau bosu dah, kau aku turut dia. Ada lagi tu dah dora, saya mai ni lagi dah boleh abis apa. Mengelar zaman ni dengan jenis yang korol lagi, dua dua ini dia. Tu ni ada dia, lekli dia, lal, ledangko, ledejoga ni lal. Kau jadi ledejoga, kau yang dah nak kau dah. Saya no, saya aji bo. Saya ledangko ni dora, kau le kau nak kau dah. Kau bila layar eh, kau ramal layar, ledang nama ledang ni, tu apa tu dora. Kau ada lelaki kau dah ada lelaki juga layar. Ayo, siapa siapa juga pemu, ayo, saya buat kerja itu, jadi cuci siapa, mesti no, oh, mesti korang. Kau baru tu, lelaki siapa, lelaki kau dah ada. Kau lelaki kau ini kau dah, tu lu pun macam apa? Kau siapa, yeji pun ni biar apa? Di ni malang di laut siapa yeji? Perempuan masuk le siapa yeji le? Eh, tenle di ni tu yang doa ya, dah um dengu siapa, korang dengu siapa orang guru nari cuci. Pemono, urusan lode, lode sejana lah bo. Nong aduban cara pemono amanya, yuzu amanya. Lude je, yuzu deh.
Buddha Bora the Hamamanyu. Pesaria, Buddha Bora, Luriami, Sujare, Buddha Bora, Anna Luna, Ore Luna, Caladugo, the Tamizale, Calajon, Miramia, the Jabla, Junior Nesania, Loudy Pin. Other Lago Sujara, Dema. Pomo, other Lumamu, a usually Ludwai and Gogget, Bogana Mima, Yajari Mamia, Kanawa, where Dalemiana. Oma Sakanya Mamina, Abianola Mine. ผมมาไปหาเรามามีอยู่ในเล่มเนี่ยเป็นลูริโอเมอายุสุเมียแล้วตัวเดิมเนี่ยตัวเราอัตุบะอายุสุตัวมันเนี่ยมูอัตุบะสรอกไอ้ด้านเนี่ยเนี่ยนอกจากจะทิพย์เนี่ยผมว่าไอ้อายุสุอันนี้เราหนาวเปี่ยวกว่าเปี่ยวเนี่ยไปรู้เปี่ยวได้เลยสรอกผมไม่ได้อยู่จะนี่ดิไอ้หนาวมายุ่งน่ะเมียหนาวมายุ่งน่ะเนี่ยผมมองสู้กว่าเลยไอ้อัตุบะเดียวสู้เลยผมเราลูจริงเลยสรอกเนาะ ก็เลยปริการอยู่วิลล์มีสิไม่วิลล์ชัวร์เลยพ่อมันก็เลยชี้เชื่อชี้เชื่อก็เลยชัวร์เลยอันเดียวยกว่าดิลูกบ้านชัวร์เลยชี้เชื่อชี้ไอ้ชัวร์เนี่ยหัวผมก็มีสิไม่รู้วิลล์ไปอยู่ใบกูมีองค์จีใบกูมีองค์จีเต็งกูเจอว่ากูใบกูจีละมันมีเอาหัวอายุสุดีกงนั่นหรอกขนาดกูมันไม่สิเบลกูมันไม่ได้ไปได้เลยไปเลยมาด้วยอะไรเป็นน่ะไปอย่างนี้มันเลยไม่ได้ กูมาด้วยกูแต่มาด้วยอะไรโอ้งาไปเยอะจีมาด้วยว่าลาลูกไม่เส้นน้ำอยู่ตีลาเป็นธรรมารีไปนี่แน่ตอนนี้ละไอ้เนี่ยมาพาลูกว่าเลยสุดละปริการไม่อยู่กันมาไปกูเล่นเสือแก่เล่นเสือแก่วิโรอันนั้นปริการเลยอยู่วิโรกำลังงานสุดจะเล่นเล่นเสือน้าเสือแก่วิโรไอ้ชูโรไปกูมีองค์จีสุดละจีบันอะไรน่ารักไปด้วยจะไปมาด้วยกูน่ารักหรือน่านี่เลยเป็นน่านี่มาไม่ได้อยู่แต่พี่เนี่ยเส้นตอนนี้เนาะ ปองชีโกเลสุระอากุเบญญะมะเซนโลปองญะนาเรดูกองวะนาเรเพิ่นน่ะไอ้ปองชีโกเลสุระเบญญะเซนตวนไอ้วุนดัจจิเลวะรอตัดดอตัดเดเบยะตัดนี่มันไม่ได้อยู่ขันษานี่ยะดาเวปองวะละสุระเลปองวะละหมอบูดูปองวะไม่ใช่เวปองสุระจิญญะดูกองสุระเบญญะเตมะสุระเบญญะเดียเปี่ยวดอตัดดอตัดนี่เดเบยะตัดนี่มันไม่รู้เนียทันนะไม่ใช่อยู่สึกแกขันษามุผิดตาไอ้ขันษามุหนังตุ้ยรอมาดาริยะ ลมยาบุตอนนั้นเลยอะไรอะไรพี่จ๋าเลยไม่ได้ปุริยาจ๋าอะไรที่ว่าจ๋ามาที่รู้สึกเลยเงี้ยเนี่ยผมมึงเลยมาช่วงนี้ละที่นี่ละมาลงเนี่ยผมมึงพี่เอาตัวลาลูกกูเบียร์ยี่จีเรียบเว้ยโอ้นานๆต้องนานยี่จ๋าเนี่ยเนี่ยตัวตุ้ยเลยไหมไอ้จ๋าเราที่จะนานนานยี่เราไม่รู้ว่าที่วันไหนเนาะยี่เราบ่ต้องนานยี่ว่าเราจะอันตุ้ยชีพจรมาเว้ย ก็เลยวันนี้ที่พี่เราไม่รู้ยังบูดูรู้ก็พี่เราไล่เนี่ยก็นิ่งๆนี่จ้าละไอ้เนี่ยเอาขวาระพุทธเยจีเลยไอ้เราจำมันรู้เช่นอะไรไม่ใช่ว่าเออตรงไหนลีนัยพี่เราไอ้เราเมื่อไปนี่มาตอนไหนเวสุรจุยุสัสสะอาทุยาอ๋ออารมณ์เลวชีจุสัจจะกูโมหะเรามาวันยามาพมงตีเลยมวยเอาลูกพมงตรีพี่ละแกนโมดะตาอารมณ์นิรุญญาลูกยังยุสุจาวะ